coming ဒါအခုတဲမဲ့ဟိုတယ်ကိုသွားနေတော့တဲမဲ့ဟိုတယ်ကိုသွားနေတယ်ဒါဂျကာတာမြို့ထဲမဟုတ်သေးဘူးပေါ့လေအရှိမတဲမဲ့ဟိုတယ်ရောက်ပါပြီတဲမဲ့ဟိုတယ်ရောက်ပါပြီLion Gate โอเคရှေ့ဆက်ဝင်ဟိုတယ်ကတော့အကျယ်ကြီးပဲဟိုတယ်ကတော့အကျယ်ကြီးပါအပင်စိုက်တာများဟိုတယ်လောက်တာတော့နည်းနည်းဟောနောက်တစ်ကိတ်ဟာကိတ်ကနှစ်ကိတ်ဖြတ်ရပါတယ်ဒါဂိုဒန်ကိတ်ရှေ့က always they always listen lah Now he is the doctor in the where? Netherlands Netherlands lah. ကဲဒါတဲကိုတဲတဲ့တဲကိုကန်နေပါတဲကိုကန်ရဲ့ဒါ view လေးဒီကဂျကာတာမြို့မဟုတ်သေးပါဘူးဂျကာတာမြို့ပြင်ပဲရှိတယ်မြို့ပြင်မှာတော့မိုးမျှော်တိုက်တယ်မြန်မာနိုင်ငံတော့အင်ဒိုနီးရှားကိုလိုက်မမီတော့တယ်အဖြစ်မြို့ပြင်မှာရှယ်ဒီဟိုတယ်လေးကတော့အခုမှဆောက်တဲ့ဟိုတယ်အစ်စ်ပေါ့လေအခုမှသူတို့အပင်လေးထိုက်ထားတော့သူတို့ရဲ့အဝင်ဂိတ်မိုးတွေပါဂိတ်ကအယောင်ပြောင်းတာမိုးမြတိုက်ဒီမှာမိုးမြတိုက်တယ်အများကြီးဒါတော့ဒါဟိုဟာပဲရှိသေးတယ်ဒါမြို့ပြင်ပဲရှိသေးတယ်ဒါကကလားတဲ့ကလားခုံတဲ့ကောင်ဒီရောက်ကကလားဒါရှယ်အခုမှအစ်မြန်မာပြည်လိုက်မမီတော့ဘူးစိတ်နာတယ်ကွာတိုးတက်အခုတော့နောက်
ဒီဟိုတယ်အခန်းရဲ့ view ပေါ့လေဒါတဲ့ဟိုတယ်ဆောင်ဒီဟောမှာရေကန်ရှိပါတယ်ဒီမှာဟောပွဲလုပ်ဖို့အတွက်လုပ်တာကိတ်ဝမ်းအင်းလို့ပါတယောက်အိတ်လုံးချင်းတယောက်အိတ်အခန်းလေးကတေးလေးတော့This summer it will change very quickly. Yes. There's a few minutes.တယောက်အိတ်ခန်းလေးတွေပါဒီဟိုတယ်ကခရစ်ယာန်အတွက်တီးတန့်ဟိုတယ်ဒါပေမဲ့တခြားလော်လေးလည်းလာတဲလို့ရမှာခရစ်ယာန်တစ်လိမ့်လေးတရားအိမ်ဒါဒါတော့အိမ်နာပေါ့ယောက်ျားကက်သလစ်ခရစ်ယာန်တွေအတွက်ဖျားဝတ်ပြုတဲ့အဆောင်လေးတွေပဲတော့ဟိုတယ်ကြီးဘယ်လိုလာတဲရပါလဲအဓိကတော့ကက်သလစ်ခရစ်ယာန်တွေအတွက်အဓိကထားတော့
တီးတန့်အဆောင် Orient Hay Hotel ဒါ Holy Ground ပြောတော့စောက်တာတိတ်မကြဘူး ကားနဲ့တော့ဖျားဝတ်ပြူတဲ့အဆောင်ဒါကတော့လူနေဆောင်ဒီဘက်ကတော့ဖျားဝတ်ပြူဆောင်ခရစ်ယာန်ဖျားဝတ်ပြူဆောင်မိသားစုဆောင်ဟောအနေအတွက်ကက်သလစ်ခရစ်ယာန်တွေအတွက်ဖျားဝတ်ပြုတဲ့အခမ်းပေါ့လေဒီဘက်ကနေဖို့အတွက်ဒီလိုအမိုးလေးတွေကတော့တွတ်မိုးမဟုတ်ပါဘူးပိတ်လို့အသားလေးဒါခရစ်ယာန်တွေဝတ်ပြုတဲ့အခမ်းပါတပါးဟောဒါကတော့လူနေခမ်းဒါကတော့လူနေခမ်းပါဒါအင်ဒိုနီးရှားခရစ်ယာန်ဟိုတယ်ပေါ့ဒါကတော့ဟိုတယ်ကြီးဒါကတော့တရားဟိုတယ်ခမ်းပါဆိုဖာတွေခုံနေနဲ့ဒါဟောပြောခမ်းမှာပေါ့လောက်ထားတာအကိုးတန်များအောင်လောက်ထားတာဒါ station အကောင်လုံးကြွေပြားတယ်ဟောတယ်ထဲမှာတခါလဲခမ်းမဒီတွေတော့ဟိုတယ်ကကလေးတွေကစားဖို့အတွက်ကစားကွင်းဒီဟိုတယ်ကလူကြိုပါဖွင့်လာတော့ကစားကွင်းလောက်တာ
ကလေးကစားကွင်းပေါ့ဟိုမှာကလေးတွေခုံနေကွ preschool ဖွင့်တာလေးတွေကစားဖို့ကစားကွင်းဒီမှာခုံပေါက်ဖို့အတွက် 哦，몸旁边，你看，在我那边也看몸旁边辣的。 ဒီဟိုတယ်ကခရစ်ယာန်တွေအတွက်ရည်ရွယ်ပြီးစောက်တာလေဟိုတယ်ခရစ်ယာန်ပြင်မဲ့တခြားဘာသာတွေလည်းလာလို့ရပါဟိုဘက်မှာခိုတိုက်လေးရှိပါတယ်ခိုအဖြူတွေဒီကခိုတိုက်လေးတွေပါခိုးဖြူလေးတွေဒီဟိုတယ်အမွေးထားတာဒါတော့တရုတ်ပြည် Great Wall နဲ့